အားလုံးပဲမင်္ဂလာပါ Web Design Basis Online Class ကနေပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ဗာသင်ပေးမလဲဆိုတော့ဒီ responsive image ပြုလုပ်ပုံအကြောင်းကိုသင်ပေးမှာဖြစ်ပါတယ်ဟုတ်ပြီအဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ဒီ supply test ကိုဖွင့်လိုက်မယ်ဒီမှာကျွန်တော်တို့ရဲ့ဒီ index.html file ရှိလိမ့်မယ်အဲ့ဒီမှာကျွန်တော်တို့ကနေပြီးဒီဘက်မှာ css ဆိုတာရှိလိမ့်မယ်background image ထည့်မယ်ပေါ့ background image ထည့်တာကတော့ကျွန်တော်တို့ကနေပြီးတော့ဒီထည့်အောင်ထည့်နေရတာမျိုးရှိတယ်နှစ်ခုစလုံးသိပြီးသားပါကျွန်တော်တို့ဒီ HTML ထဲမှာလာပြီးတော့ image src ဆိုပြီးတော့ကျွန်တော်တို့ဒီထည့်လဲရတယ်ပေါ့နော် image src ဆိုပြီးတော့ကျွန်တော်တို့လာထည့်လဲရတယ်ဒါဆိုလို့ရှိရင် body ရဲ့ image ဖြစ်သွားမယ်ပေါ့နော်ဒီ body ထဲမှာလေ image ထည့်မယ်ဆိုလို့ရှိရင်လည်းထည့်လို့ရတယ်ဒါမှမဟုတ်ပဲကျွန်တော်တို့က CSS ရဲ့ background image ကိုသုံးမယ်ဆိုလို့ရှိရင်လည်းရတယ်ကိုထည့်ခြင်းတဲ့ဟာကိုကျွန်တော်တို့က class ဒီ selector နဲ့ select မှတ်ရမှာပေါ့နော်ဟုတ်ပြီဒီမှာဆိုလို့ရှိရင်ကျွန်တော်တို့ link ရှိတ်ထားပြီးပြီเนาะဒါ link ရှိတ်ထားပြီးပြီနောက်ပြီးလို့ရှိရင်ဒီမှာ paragraph စာကြောင်းလေးတစ်ကြောင်းရှိပြီဟုတ်ပြီဒီ body tag မှာကျွန်တော်တို့ background image သုံးမယ်အဲ့ဒါကြောင့်မို့လို့ body ဆိုတဲ့ element ကို select မှတ်မယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့က background image ဆိုတဲ့ property ကိုယူသုံးမယ် background image ထဲမှာပြီးရင် URL ဆိုတာရှိတယ် URL ထဲမှာကိုယ့်ရဲ့ဒီပုံပေါ့နော်ကိုယ့်ရဲ့ပုံရဲ့နာမည်ကိုထည့်ပေးဖို့လိုအပ်ပါတယ်ကိုယ့်ရဲ့ပုံရဲ့နာမည်ကိုထည့်ပေးလိုက်ပါဒါဆိုလို့ရှိရင်ရပါပြီနောက်ကျွန်တော်မှာဒီအဲ့ဒီပုံက download ဆွဲပြီးသား ICT ဆိုပြီးတော့ download ဆွဲထားတယ်နော်အဲ့ဒါ download ဆွဲလို့ရပါတယ်ဒီမှာကျွန်တော် ICT ဆိုပြီးတော့ဒီပုံလေး download ဆွဲထားတယ်ဒီမှာဖွင့်ပြမယ်ဒီပုံလေးကျွန်တော် download ဆွဲထားတယ်နော်ဟုတ်ပြီအဲ့ဒါဘယ်ကဆွဲတာလဲဆိုတော့ကျွန်တော် unplash.com က download ဆွဲတာပါနော် unplash.com အဲ့ဒီမှာကို web design အတွက်လိုအပ်တဲ့ပုံတွေသွားပြီးတော့ download ဆွဲလို့ရပါတယ်နော်တခြား website တွေလည်းရှိပါသေးတယ်အများကြီးပါပဲနော် unplash ဆိုပြီးတော့ဖြစ်ပါတယ် unplash website မှာကျွန်တော်တို့သွားပြီးတော့ download ဆွဲလို့ရပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာဒီ website ကလေးပေါ့နော် free image and picture ကိုကျွန်တော်တို့ဒီမှာဆွဲလို့ရတယ်ဟုတ်ပြီကျွန်တော်အခုဒါထည့်လိုက်ပြီပေါ့ထည့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ right click ခောက်ပြီးတော့ open in browser နဲ့စမ်းကြည့်လိုက်စမ်းလိုက်ရင်ဒီလိုလေးဖြစ်နေမယ်ကျွန်တော်တို့ဒီ today is creating responsive background image ဆိုတာရှိမယ်ပုံရှိမယ်ဒါပေမဲ့ပုံကြီးကအလဲကောင်တဲ့တဲ့မပေါ်ဘူးကျွန်တော်စောနာပုံဖွင့်ပြလိုက်တယ်ကွန်ပျူတာ table ပေါ်မှာတင်ထားတဲ့ပုံလေးဒါပေမဲ့ကွန်ပျူတာလည်းမပေါ်ဘူးဘာမှလည်းမပေါ်ဘူးအဲ့လိုဖြစ်နေတယ်နော်ဘာဖြစ်လို့လဲဆိုတော့ responsive မဖြစ်လို့ပေါ့နော်အဲ့လိုဆိုတော့ကျွန်တော်တို့ဟုတ်ပြီ background ကဒီ web page တစ်ခုစာ cover ဖြစ်ဖို့လိုတယ်အဲ့လို cover ဖြစ်ဖို့အတွက်ကျွန်တော်တို့ဘာသုံးပေးရလဲဆိုတဲ့အခါကျတော့ဒီမှာနောက်ထပ်တစ်ခုသုံးဖို့လိုလာတယ်နော် background size ဆိုတာလေ property လေးကိုသုံးဖို့လိုလာပါတယ် background size ဆိုတဲ့ဟာလေးကိုသုံးဖို့လိုလာတယ်အဲ့ဒီမှာကျွန်တော်တို့ကနေပြီးတော့ background size မှာ cover ဆိုတာရှိတယ်အဲ့ဒီ cover ကိုသုံးလိုက်မယ် cover ကိုသုံးလိုက်ပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့ဒီမှာပြန်ပြီးတော့ refresh လုပ်ကြည့်လိုက်ပါဒါဆိုလို့ရှိရင် cover ဖြစ်သွားပြီ web page တစ်ခုစာ cover ဖြစ်သွားပြီเนาะဒါကျွန်တော်တို့ဆွဲထားတယ်download ဆွဲထားတဲ့ပုံလေးဟုတ်ပြီဒါပေမဲ့အဲ့ဒီကောင်ကကျွန်တော်ဒီမှာ site ကိုရှုံ share လုပ်ကြည့်မယ်เนาะ site ကိုဒီမှာရှုံ share လုပ်ကြည့်မယ်အဆင်မပြေသေးဘူးเนาะ site ကတော့ cover ဖြစ်သွားပြီအဲ့ဒီအတွက်ကျွန်တော်နည်းနည်းလေးပြင်ဖို့လိုတယ်အဲ့ဒီအတွက်ကျွန်တော်ပြင်မယ်နောက်ထပ်ဘာထည့်မလဲဆိုတော့ background position ဆိုတာရှိတယ်အဲ့ဒီကောင်လေးကိုထည့်မယ် background position ဆိုတာထည့်မယ်เนาะ background position မှာဘယ်မှာထားမလဲဆိုတော့ top right ပေါ့နော် top right top left ထားချင်တာထားလို့ရတယ်ကျွန်တော်ဒီမှာထားလိုက်မယ်ထားလိုက်ပြီးလို့ရှိရင်ကျွန်တော်ကောင်လေးရဲ့ပြောင်းလဲမှုကိုကျွန်တော်ကြည့်မယ်နော်sorry ကျွန်တော်မှာကဒီမှာ text align ကပါနေတော့အဆင်မပြေဘူးဒါလေးကိုကျွန်တော်ဖြတ်လိုက်မယ်ဟုတ်ပြီပြီးရင်တော့ကျွန်တော်ဒီကောင်လေးကို refresh လုပ်လိုက်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ရပြီနော်
top right ကိုပဲထားတဲ့အတွက်ဒီပုံစာကဒီ screen side ကဘယ်လိုပဲဖြစ်သွားပုံကတော့ဒီဘက်မှာဒီဘက် top right ဘက်မှာပုံမှန်ဖြစ်နေလိမ့်မယ်လုံးဝပဲเนาะအဲ့ဒါကိုပြောတာဖြစ်တယ်ဟုတ်ပြီ position က top right ဒီဘက်ရှမ်းဟာဒီဘက်ရှမ်းပဲစာကဘယ်လိုပဲဖြစ်နေပေါ့ဟုတ်ပြီเนาะဒီပုံလေးကတော့တိတ်မသိတာဘူးထားလိုက်ဟုတ်ပြီလောလောဆယ်ရပြီလို့ရှိရင်ကျွန်တော်တို့နောက်ထပ် property တစ်ခုကိုထပ်ဟုတ်ပြီအဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ပုံကတော့ဒီ background position top right ထားလဲဘာမှမထူးဆိုတော့ဒီကောင်လေးကိုပြန်ဖြတ်လိုက်မယ်เนาะအဲ့ဒါတကယ် real project header တွေ footer တွေနဲ့ကျွန်တော်တို့ဒီ layout ကို section တွေခွဲပြီးတော့ဒီကိုယ့်ရဲ့ web page ကို grid ပုံစံမျိုး layout ခွဲပြီးလုပ်တဲ့အခါမှာဆိုလို့ရှိရင်เนาะဒီ position ကအသုံးလို့လာလိမ့်မယ်အခုတော့မလိုဘူးကျွန်တော်တို့ဟုတ်ပြီဒါဆိုလို့ရှိရင်ဒီတိုင်းလေးထားလိုက်မယ်ပြန်ပြီးတော့ refresh လုပ်လိုက်မယ် refresh လုပ်လိုက်ရင်ဒါရပြီပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ site ကလေးကိုဒီမှာကျင်းလိုက်ရှုပ်လိုက်လုပ်တဲ့အခါမှာဘာဖြစ်လဲဆိုတဲ့အခါကျတော့ responsive ဖြစ်လားဆိုတော့ responsive တော့ဖြစ်တယ်ဒါပေမဲ့ဘာဖြစ်လဲဆိုဒီမှာကြည့်လိုက် background က repeat ဖြစ်နေတယ်နော်အဲဆိုတော့ကျွန်တော်တို့ background repeat ကိုဖြုတ်ဖို့လိုတယ်အဲ့ဒါလေးဖြုတ်လိုက်မယ်နော်ဒီမှာ background repeat ဆိုတဲ့ property ရှိတယ်အဲ့ဒီမှာ no repeat ဆိုတာကိုရွေးလိုက်မယ်နော်ဟုတ်ပြီပြီးလို့ရှိရင်တော့ကျွန်တော်တို့ပြန်ပြီးတော့ refresh လုပ်လိုက်ပါနော်ဒါဆိုလို့ရှိရင်တော့ background က repeat မဖြစ်တော့ဘူးနော်ဒီမှာဒီတပုံစာပဲပြီးသွားပြီနော်အောက်မှာကတော့ဒါကိုယ့်ရဲ့ website ဒီမှာ web page ပေါ့နော်ဒါကတော့တကယ် section ခွဲပြီးလုပ်မှာပေါ့နော်အခုကဒီ page က responsive ဖြစ်မဖြစ်ကိုသင်တာဟောဒီမှာကို page ကဘယ်လိုလုပ် responsive ဖြစ်တယ်နော်ဘယ် device နဲ့မဆိုကြည့်ရတာအဆင်ပြေတယ်ဟောနော် okay သူစာအတိုင်းပဲရှိတယ်ဒါ responsive image တစ်ခုပြုလုပ်ပုံဖြစ်ပါတယ်ဒီမှာမှကျွန်တော်တို့ကနေပြီးတော့ pattern တွေပါတွေထည့်အောင်မယ်ဆိုလို့ရှိရင်ထည့်လို့ရပါတယ်ဟုတ်ပါပြီဒါဆိုလို့ရှိရင်ဒီကုန်းချုပ်အနေနဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ background image ကိုယူလိုက်တယ်ယူလိုက်ပြီးလို့ရှိရင် background site က cover ဖြစ်ရမယ် web page တစ်ခုစာ cover ဖြစ်နေရမယ်ပြီးလို့ရှိရင် background repeat မှာဆိုလို့ရှိရင် no repeat ဆိုပြီးတော့လုပ်ပေးရတယ် pattern တွေပါတွေထည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ထပ်ပြီးတော့ထည့်လို့ရတယ်ဒါ responsive image တစ်ခုပြုလုပ်ပုံဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်